အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပြိုင်ပွဲတဲ့အားလုံးမင်္ဂလာပါ။ Chelsea 팀ရဲ့ကွင်းလယ်ကစားမ Mason Mount က Club 팀ကထွက်ခွာဖို့ဆုံးဖြတ်ခဲ့ပြီးနောက်အသင်းအသင်းကိုတောက်လျှောက်စွန့်ွန့်နေရင်းအာရုံတိထားတဲ့အတိုင်း Manchester United နဲ့ပုတ်ဂွေဆိုင်သဘောတူညီမှုရပြီ။ 24နှစ်ရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားက United ရဲ့နီးပြအဲရတာဟာလူချင်းတဲ့သူဖြစ်တဲ့အတွာဆွေးနွေးမှုအဆင်ပြေတယ်ပုံကိုဆိုင်းရသဘောတူညီမှုရလို့နှစ်ဖက်ကြားမှာပြောင်းရွှေ့ကြေးကိုစာပြီးညှိနေပြီဒီနေရာမှာမေးဆန်မောင်းက Chelsea အသင်းမှာ တူလိုချင်တဲ့လောက်ခလာစာမျိုးမရရှိတဲ့ဆိုတဲ့သတင်းတွေထွက်ခဲ့ပြီးတော့ Chelsea ကထွက်တယ်လို့သတင်းတွေပေါ်ပြပေမဲ့နောက်ဆုံးထွက်ပေါ်လာတဲ့သတင်းအရဆိုရင် Chelsea ကသူ့ကိုနောက်ဆုံးဂျင်စာချုပ်တိကာလန်ခဲ့တယ်စာချုပ်တနှစ်ပဲကျန်တဲ့အင်္ဂလန်ကွင်းလေကစားမအတွက် Chelsea သင်းကလောက်ခလာစာ၃သန်းနီပါတီတိုးပေးခဲ့တယ် မောင်ကချက်ဆီမှာလာစာနေတဲ့ကစားသမားကြီးကပါတယ်သူ့ရဲ့လောက်ခလာစာကတစ်ပတ်ကိုပေါင်9000ကျော်ရရှိခဲ့ပြီးတော့ချက်ဆီအသင်းကသူ့ကိုပထမအကြိမ်မှာတစ်သိန်း3000ပတ်ဝန်းကျင်ပေးတယ်မောင်ကပယ်ချခဲ့တယ်ဒါနဲ့မောင်ကချက်ဆီအသင်းကထွက်မယ်ဆိုတဲ့သတင်းတွေနောက်နောက်မှာချက်ဆီဘက်ကနောက်ဆုံးကြေနေတဲ့လောက်ခလာစာတစ်ပတ်ကိုပေါင်3000အထိတိုးပေးခဲ့ပေမဲ့မေဆာမောင်ကသူ့ရဲ့အနာဂတ်ရောသူ့ရဲ့အနေထားရ Manchester United ရဲ့ project ကိုသဘောက so, ျတဲ့အတွက် Chelsea ရဲ့ low card laza ပေါက်3တင်းကိုပယ်ချခဲ့တယ်လို့ပေါ်ပြထားတယ်။ဆိုတော့ Manchester United ကိုတွားပြီဆိုရင်တင်ကြတာတော့ Chelsea talent တွေ3တင်းကိုပယ်ချတယ်ဆိုရင် United ကသူ့ကို3တင်းွဲကနေ3တင်းတင်ကြပေါက်ပေးရမယ်။ 24ရက်ရ um ွယ်ရှိတဲ့မောင်အတွက် Manchester United ကပုတ်ဂွေစော်ရန်သဘောတူညီမှုရတာမှန်ပင်မဲ့ Chelsea ကသရုပ်ကွင်းတွေကစားမနှစ်ယောက်ဖြစ်တဲ့ Angu ဒီ Matthew Kovacic နဲ့မောင်နှစ်ယောက်အတွက်ကိုပြောင်းရွှေ့ခြင်းကသတ်မှတ်ပြီးသား Manchester City က Kovacic ကို Chelsea Town <long> နဲ့35ဒံလုံးပြေးမယ် ဒါပေမဲ့ချန်ပီယံလိပြိုင်ပွဲပြီးမှာပဲခိုဗစ်ချီဒီကိုလုံးဝဖြစ်ပြီးမြောက်ကိုရဆိုင်ရသဘောတူညီမှုနဲ့ပြောင်းရွှေ့ချေးတာအားလုံးသူတို့ပြည်တနာမရှိဘူးဒီပြောင်းရွှေ့က Chelsea အသင်းကနေ Kovacic က Man City ကိုရောက်မယ်ပြည်တနာကမောင်းရဲ့အပြောင်းရွှေ့မောင်းပြောင်းရွှေ့မှာ Chelsea ဘက်ကတောင်းဆိုထားတာက80လုံးဝလိုမှာရှော့ဘူးပေါင်80ရရင်เม सन မောင်းကိုရောက်မယ် Manchester United ကသူ့ကိုပေါင် 80+ throughe အသင်းကောင်းဆောင်ဟာရီမဂွိုင်းယာအလိုက်ပေးကမ်းလန်းထားတယ် Chelsea ကမဂွိုင်းယာနဲ့ကမ်းလန်းတဲ့ငွေသားနဲ့ကမ်းလန်းတဲ့ကမ်းလန်းမှုကိုပေးချထားပြီးတော့ငွေသားကြီးပဲ390တန်းထားတယ်တန်းထားတယ်သူဒီညမှာ Manchester United အသင်းကအခုလက်ရှိထွက်ပေါ်နေတဲ့ data Telegram ရဲ့အဆိုအရ Chelsea အသင်းလိုချင်တဲ့390ပြေးဖို့အတွက် ပေါင်းတန်း90အပြင်မကွာရမဟုတ်တဲ့နောက်ထပ်ကစားမတယောက်အလိုက်ပေးနိုင်ပွဲရှိတယ်အထူးဖြင့်ကွင်းလယ်ကစားမတယောက်လောက်ဖြစ်နိုင်တယ်လို့ဆိုတဲ့ဒီညမှာဒီ United ရဲ့ကွင်းလယ်ကစားမဖရက်ကလည်းအတင်းကထွက်သွားနိုင်တယ်ဆိုတဲ့သတင်းကြောင်း maybe ဖရက်ကိုအလိုက်ပေးပြီးတော့မောင်းမောင်းကိုခေါ်နိုင်တယ်ဆိုတဲ့သတင်းတွေဖြစ်ထွက်နေတယ်လို့တချို့ report တွေမှာ Scott McTominy plus တန်း90ဆိုတဲ့သတင်းတွေလည်းတွေ့တယ်ဆိုတော့ခြေကြီးဘက်ကဘာကြောင်လဲဆိုတော့မာစီပိုချီတီနိုက ဒီလော့တချီကိုလဲရောင်းပြီးမောင်းကိုလဲထွက်ခွာတွင်ပြီ COVID ချီလဲထွက်มาဖြစ်တဲ့အန်ဂိုလိုခန်တေလဲထွက်ရင် क्व င်းလေမှာအန်โซအန်โซဖာနန်ဒက်စ်တယောက်ပဲကျန်မယ်ဒီနေရာမှာ Sporting Lisbon क्व င်းလေကစားမမန်ဝဲဥခာတီကချီစီယောက်ဖို့အနီးဆက်စုံယောက်လာတဲ့အချိန်မှာမန်ဝဲဥခာတီရဲ့တစ်ဖက်ကအန်โซဖာနန်ဒက်စ်ရဲ့ maybe ဒါလော့တဒီတစ်ဖက်ကခေါ်နာဂလာဂါ3ယောက်ပဲကျန်နေကြောင်းသူက မောင်ကိုရောင်းလို့ရတဲ့အထဲကနေကစားမတစ်ယောက်ထဲက Manchester <as> United ကွင်းလယ်က Scott McTominy ပဲဖြစ်ဖြစ်တစ်ဖက်ကဒီ Fred ပဲဖြစ်ဖြစ်တယောက်အလိုက်ရနိုင်ဘူးသူတို့ဘက်ကမျောလင်းထားသလို တကယ်လိ United, now, ု့ the United က80ပေးရင်တော့သူတို့ဘက်ကအပြည့်ရောက်မယ်တကယ်လို့ United က80မပေးဘူး90ပဲပေးတယ်ဆိုရင်တော့ဒါ Scott McTominy နဲ့ Fred အပြင်အနောက်သေးကတရောနယ်တန်း90နဲ့ Chelsea ဘက်က target ထားနေတယ် United ကလည်းသူ့ကိုလိုချင်တယ်ဒါပေမဲ့ Manchester United က Mason Mount ကိုရမယ်ဆိုရင်သူတို့ဘက်ကဘလောက်ထိခုံမယ်ဆိုတော့80ကအခြေအောက်ခုံမယ်ချက်ကျွန်တော်တခြား report တွေအရဆိုရင် United ကတကယ်လို့ကစားမလာဘူးဆိုရင်95 60လောက်ထိတိုးပေးနိုင်ပွဲရှိပြီးတော့ အပ well. ြောင်းအရွှေ့ဖြစ်နိုင်ပေမဲ့မောင်တွဲ့ United ပေးရမယ်လာစာကတည်ကြတယ် Chelsea ကလန်နဲ့လာစာနှသိမ်းမကပေးရမယ်ဒါဟုတ်ကြည့်ကြပြီးနှသိမ်းွယ်လား၃သိမ်းလားအဲ့လောက်ထိပေးရနိုင်တယ်တည်ကြတော့ Kovacic ရဲ့အပြောင်းအရွှေ့က Man City ကိုတည်ကြဖို့ဖြစ်မှာဖြစ်တယ်ပြောင်းရွှေ့ဈေးကလည်း35ကို City ကပေးมาဖြစ်ပေမဲ့မောင်နဲ့ Chelsea ကြား United တို့၃ဘွဲ့ဆိုင်မှာပြောင်းရွှေ့ဈေးညှိနေစေဖြစ်တယ် United က 90+ ကစားမတီရောက်လိုက်ပေးမယ်အစိုးပိုင်းကကလန်နဲ့ မကွာရကန်လမ်းပဲဆိုရလိုက်ပေးမှုကိုညှင်းဆန်ထားပေးမယ်ဒါအခြားကွင်းလေကစားမတယောက်ယောက်စင်တော့လက်ခံနိုင်ပွဲရှိတယ်ဒါကမောင်းနဲ့ခိုဖချီရဲ့ latest ဖြစ်ပါတယ်အလုံးအကျဉ်းစုတည်းမှလား